အခု exercise 8.1 ကိုစပြီးတော့မှပြောပြမယ်။အဲ့မှာမိကုံးမှာ in circle s s ဘဟုရှိသောစက်ဝိုင်းတွင် ab and bc are equal cos ab နဲ့ bc are တူညီသောလေးကြိုးများဖြစ်ကြသည် sc တောင်းမဲ့ ab sv နဲ့ ab နဲ့ဟာတောင်းမဲ့ကြတယ်and SU တောင်းမဲ့ BC SU နဲ့ BC နဲ့ဟာတောင်းမဲ့ကြတယ် prove that BC is the main points of arc VU B က VU ရဲ့အလယ်မှတ်ဖြစ်ကြအောင်အဲ့တော့အရင်ဆုံး given ရေးမယ် given မှာ circle s ဖြစ်တဲ့အတွက်ဘဟု s ab and bc are equal cos ဒါကြောင့် ab နဲ့ bc နဲ့ဟာညီရယ်ဘောင်းမှန်ကြရတယ်ရေးမယ် to proof ရေးမယ် proof က b is the main points of r vu အဲ့တော့တင်ချာနှစ်ကိုတွက်တဲ့အခါမှာအဓိကကိုဘာလိုချင်တာလဲဆိုတော့စပြီးမှစဉ်းစားမယ်အဒီနေရာမှာB က VU ရဲ့အလယ်မှတ်ဖြစ်ချင်တာ။ဒါကြောင့်အောက်ကနေစပြီးရေးရမယ်။ B is the midpoint of arc VU. အဲ့တော့ဖြစ်ချင်တာက B က VU ရဲ့အလယ်မှတ်B က B က VU ရဲ့အလယ်မှတ်ဒါဆိုရင်ဘာဖြစ်ရမလဲဒီ R VB နဲ့ R BU နဲ့ညီရမယ် R VB က equal R BU နဲ့ညီရင်ရတယ်အဲ main point ဖြစ်ချင်တာ main point ဖြစ်ချင်ရင်အကွေးနဲ့ကွေးညီရမယ်ဒီအကွေးနဲ့ဒီအကွေးနဲ့အဲ့တော့အကွေးရဲ့ညီဦးဆိုရင်အဲ့ဒီအကွေးရဲ့ခံဆောင်ထားတဲ့တောင်းဆွဲပြီးအဲ့လိုဆွဲတဲ့အတွက်စရင်းရမယ် draw ds အဲ့တော့ ds ကိုဆွဲလိုက်တယ်ညီချင်တာက VB နဲ့ BB နဲ့ညီချင်တာအဲ့ဒါရင်အဲ့ဒီအကွေးနှစ်ခုလည်းနဲ့စုမှတိတာလည်းနဲ့စု5အဲ့ဒီအောင်နဲ့5နဲ့ညီရင်အကွေးနှစ်ခုညီပြီတိတာ equal 5တိတာနဲ့5နဲ့ညီရင်အကွေးနှစ်ခုညီပြီအကွေးနှစ်ခုညီရင် main point ဖြစ်ပြီအဲ့တော့တီတာနဲ့ဖိုင်နဲ့ဘယ်ချိန်မှာညီမလဲအာတီတာနဲ့ဖိုင်နဲ့ညီရှင်တယ်အဲ့မှာ ABC ဆိုတော့သူ့ကိုဒီလိုတက်မှတ်မယ်သူ့ကိုဒီလိုတက်မှတ်မယ်ဘယ်ချိန်မှာတီတာနဲ့ဖိုင်နဲ့ညီမလဲဆိုရင် triangle BDS BDS congruent triangle BES BES ဒီအနှခုတာဓာတ်သူညီသွားပြီဆိုရင်လိုက်ဘက်တောင်းလေးညီတယ်တောင်းလေးညီရင်အဲ့တောင်းကနေကန်ဆောင်ထားတဲ့အကွေးလေးညီရယ်အကွေးလေးညီရောမေပွန့်ဖြစ်ရောအဲ့တော့အဓိကရည်ရချက်သည်တိကံနှခုဓာတ်သူညီရမယ်အနေစားဖြစ်သွားပြီဒါကြောင့်ရေးပြီး in triangle BDSand triangle BES တရားနှစ်ခုဓာတ်သူညီချင်တာတရားနှစ်ခုဓာတ်သူညီဖို့ဆိုရင်ဘာညီလဲကြည့်ရမယ်နံပါတ် 1 BS equal BS အဲ့တော့ common side ဘုံသားဖြစ်တဲ့အတွက်ညီရယ်နောက်ချက်နောက်ချက်ဘာရှိမလဲဆိုရင်ဒါ BDS ဒါ B
BDS equal 当 BES， 然后做成 is equal 90。啊，对面的固态度你有说呢？在东线中呢 ，BS 卡包哪尼高位？当 BDS 呢？当 BES 卡固在是哪位？啊，哪个角度的？啊，过去被他接，我等我丢。等下你嘛？业绩中啊，被他这个啊公，公安路东边样，好，被他这个接啊，你嘛把被他呢 ，A B 和 B C，A B 呢 B C 呢，你也录被他，到底哪种的叫你呀？哪种的叫你呢？不话你，哪种面貌都没讲出来，表姐呐，哪种的叫你呢？说你，哎，哪种的叫我？当我们讲出来你的讲的你也你就你都读为了没讲的没这样 AB 一块 BC 那你就你啊比如背到这个马戏呢 SC 当我们 SC 当我们 AB AnS 有当门 ，BC， 头奖，把你搞一个属性 ，S D 当 ，S D 一块 ，S E， 啊，哎嘛，把来说，你个这样嘛，你就你。嘟嘟喂他弟啊啊是嘛就能听他的 post 嘛来把比的啊你们弟的路啊弟上完应该我爸妈来年嘛没好过他讲啊是嘛听他的 post 我变成拍不住的那雷州你也说 AB 那 BC 那雷州你也啊你们雷州那你也啊雷州那叫你没说也没忘了啊雷州名字叫你喏，当我们读你说挂位的，他讲你叫你读读位的，读读位说 S 呢 S 呢你样对吧？啊，你讲 S 呢 S 呢你，那边我读到 plus。啊，他讲我读，而且当讲你说读对个呢挂他读你位，对个呢挂他读你位，所以来不当的你，来不当的你位，所以哎来不当的看到哪里阿对你，阿罗阿对你位，所以没关系的，知道没？好了，然后这边标标没，然后从这高边标标没。B 加 ，B 加没关就行了，不都没关呢 ？V 也没关，大家 R V B 呢 ？R V 呢？一样的。啊，贵的你我说你，哎呀，贵的我看上他嘞，当你一样的。贵的你去哪？贵的你嘛没关系没？啊，贵的你我说你当你一样的。当年你有所言，对岸那股他都一样没，对岸那股他都有所言，而且东西都来，那么的，我们啥子的，那么的，哪里子的，而且这车都来，哎，这车股被他这股倒没，那种你也都不要他的，哎，那种你，那种你也做生意，哎，那种你能讲的，别往你妈对你做挂位，挂位也做，倒霉你有票了，他讲二十年、二十年你的，他讲不要比，好不好？而且那么的不够，老年压力多，太麻烦。我比接触的慢。